အခုဆိုလို့ရှိရင်ကျွန်တော်ဒီ xy တွေကိုကျွန်တော် value သတ်မှတ်ပေးရမှာပေါ့အဲ့တော့ဒီ value ဒီ xy value ကိုကျွန်တော်ဘယ်လိုမျိုးသတ်မှတ်ပေးကြအောင်လဲပေါ့နော်အဲ့တော့အခုလောဆယ်နေထားဆိုလို့ရှိရင်เนาะကျွန်တော်တို့အရင်ဆုံး list item တွေပေါ်မှာမူတည်ပြီးတော့မှ value တစ်ခုသတ်မှတ်ပေးမယ်အကြောင်းမို့သူပထမဦးဆုံး click ကိုနှိပ်လိုက်ပြီးထားပါ apple လေးကိုနှိပ်လိုက်ပြီးဆိုတာလည်းပြန်နေတယ်ကျွန်တော် list ရဲ့ပထမဦးဆုံးနေရာကိုသူကျွန်တော်ရင်တော့ထည့်ပြီးတော့မှတွင်းမယ်ပေါ့အဲ့ဒါဖြစ်တဲ့အတွက် Bible ကိုသွားရမယ်ဆိုတော့ခါကြတော့ဒီ add item to inventory ဆိုတဲ့ဟာလေးကိုစသုံးမယ်ကျွန်တော်ပထမဆုံး apple ကိုတွင်းမှာဖြစ်တဲ့အတွက် app ရဲ့ဒီ apple ဆိုပြီးတော့မှ list ကိုစပြီးတော့မှတွင်းလိုက်မယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဟုတ်ပြီနှိပ်လိုက်မယ် inventory လေးကို apple ရောက်သွားပြီပေါ့နော် okay apple ဆိုရဲ list လေးကအားလေးကိုရောက်သွားပြီ okay ဒါပေမဲ့ graphic နှိပ်လို့ရှိရင်တော့မလုပ်အောင်မလဲဆိုတော့ခါကြတော့သူ့ကိုအရင်ဆုံး list ထဲမှာတော့အကုန်လုံးပြန်ပြီးတော့ဖြောက်ပြရမှာပေါ့ okay ဒီမှာနှိပ်ပြီးဆိုတာနဲ့ list ထဲမှာမရှိဘူးနှိပ်လိုက်ပြီးဆိုတာနဲ့ list ထဲကိုပြန်ရောက်သွားတယ် okay အဆင်ပြေသွားပြီ okay ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲ list item တွေပုံမှာမူတည်ပြီးတော့မှ xy value ကိုသတ်မှတ်ပေးမှာဖြစ်တယ်အဲ့ဒါဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ list ထဲမှာအခန်းတွေဘယ်လောက်ရှိလဲပေါ့နော် item ဘယ်လောက်ရှိလဲဆိုတော့သိအောင်လုပ်တဲ့ဟာဘယ် block ကသိအောင်လုပ်ရလဲဆိုတော့ခါကျတော့ length of inventory ဆိုတဲ့ဟာလေးရှိရပေါ့နော်ဒီကောင်လေးကနေပြီးတော့မှ list item တွေ list ထဲမှာ item ဘယ်နှခုရှိလဲဆိုတာကိုပြပေးတဲ့ဟာလေးပေါ့ okay ကျွန်တော်အခုလောဆယ် condition တစ်ခုကိုကျွန်တော်စစစ်ကြည့်အောင်ဗျာနော်အဲ့တော့ condition တစ်ခုကိုကျွန်တော်စမယ်စစ်မယ် if ဘာ condition လဲဆိုတော့ခါကျတော့ equal length of inventory က0နဲ့ညီခဲ့မယ်ဆိုလို့ရှိရင်နော်အခုလောက်ရမယ့်အရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ခါကျတော့ကျွန်တော်ကဒီကောင်လေးနှိပ်လိုက်လို့ရှိရင်နှိပ်လိုက်လို့ရှိရင်ဒီ apple လေးကကျွန်တော်ပထမဆုံးအကွက်ထဲကိုတော့ဝင်ရမှာနော်ပထမဆုံးအကွက်ထဲဝင်မှာအခုလောဆယ်ပထမဆုံးအကွက်ထဲဝင်နေရမဟုတ်ဘဲနဲ့ဒီ inventory ရဲ့ center ကိုပဲတော်တော်ပြီးတော့ပြီးကန်နေတာဟုတ်ပြီနော်အဲ့တော့ဒီ list ထဲမှာတစ်ချက်ကြည့်အောင် list ထဲမှာအခုလက်ရှိနေထားမှာဆို list ထဲမှာ item မှာကျွန်တော်ဘာမှမရှိဘူးနော်ကျွန်တော်နှိပ်လိုက်မှဒီကောင်လေးနှိပ်လိုက်မှကျွန်တော်က list ထဲကို item ဝင်လာပြီဒီမှာ lunch က1ဖြစ်သွားတာဟုတ်ပြီokay အဲ့ဒီအချိန်မှာကျွန်တော် lunch 1မဖြစ်သေးခင်မှာမလုပ်ပေးရမလဲဆိုတော့ခါကျတော့ကျွန်တော်တို့ဒီ apple လေးကိုဒီဘက်ကိုရွှေ့ပေးဖို့လိုတယ်နော်ရွှေ့ပေးဖို့ဆိုလို့ရှိရင်လည်းကျွန်တော်တို့က xy value ကိုကျွန်တော်ထည့်ရမှာပေါ့ဒါပေမဲ့ကျွန်တော် xy variables ခုနပြောခဲ့တဲ့အတိုင်း constant value မသုံးဘူး variable ပဲသုံးမယ်ဆိုပြီးတော့မှကျွန်တော်ဒီမှာ xy value ကိုကျွန်တော် declare လုပ်ပြီးမှထည့်ခဲ့တယ် okay အဲ့တော့နောက်ဆုံး item 1မဖြစ်ခင်เนาะသူအခန်းတော့ဘာမှမရှိသေးခင်မှာကျွန်တော်တို့က xy နဲ့ကိုဘာထုတ်ပေးရမလဲဆိုတော့ကျတော့ value ထည့်ပေးရမယ်ဒါမှသာကျွန်တော်က click လုပ်လိုက်တဲ့အချိန်မှာဒီ inventory အလဲကောင် apple တွေကရောက်မနေပဲနဲ့ကျွန်တော်ပထမဆုံးအကွက်ထဲကိုရောက်နေမှာဖြစ်တယ်ဟုတ်ပြီအဲအကြောင်းမို့လို့ကျွန်တော်က if length of item 0အဲ့တော့ဆိုလိုချင်တာဒီကျွန်တော်အဲ့ lunch ထဲမှာပေါ့sorry ဒီ list ထဲမှာရှိတဲ့အခန်းတွေတစ်ခန်းမှမရှိသေးတဲ့အချိန်တစ်ခုကြာလို့ရှိရင်ကျွန်တော် xy ကိုကျွန်တော်ကြိုးပြီးတော့မှသတ်မှတ်ပေးထားတယ်တပေါ်ပဲအဲ့ဒီအတွက်ကျွန်တော်ကဒီ x ထဲကိုထည့်မယ်ပြီးတော့နောက်တစ်ခုက y နဲ့ကိုလည်းထည့်မယ် okay ချက်ကြည့်အောင်ကျွန်တော် inventory sorry ကျွန်တော်ဒီ apple လေးကဒီဘက်ထဲကိုရောက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော် x ကကျွန်တော်ထင်တယ် -50 လောက်သွားရမယ်နောက်တစ်ခုက y ကလည်းကျွန်တော်အောက်မှာထိနေဆိုအပေါ်ကိုကျွန်တော်10 pixel လောက်တက်လိုက်ပါနော်10 pixel လောက်တက်ရမယ် okay စမ်းကြည့်အောင် okay run လိုက်မယ်okay quest တီးလောက်ကြာဒါပေမဲ့နည်းနည်းလေးအားတယ်ကျွန်တော်50 52လောက်ပေါ့52လောက်ဆိုရင်လည်းကောင်ပိုကြမယ်ထင်တယ်okay 52လောက်ဆိုquest တီးပဲ okay နည်းနည်းလေးအပေါ်ကျွန်တော်နည်းနည်းလေး12လောက်ရွှေ့လိုက်မယ်ဒါမှနည်းနည်းလေးပိုပြီး quest တီးလေးဖြစ်သွားအောင်okay အားဆိုလို့ရှိရင်ကျွန်တော် quest တီးဖြစ်သွားပြီပေါ့နော်အဲ့ကျွန်တော် last item 0ဖြစ်နေတဲ့အချိန်မှာ xy ကိုကြိုးပြီးသတ်မှတ်ပေးထားတယ်ဒါကြောင့်မို့အတွက်ကျွန်တော်တို့ကဒီသတ်မှတ်ပေးထားတဲ့အတွက်ဒီ apple လေးကိုနှိပ်လိုက်တဲ့အချိန်မှာ xy value ကဘယ်နေရာမှာဝင်ရမယ်ဆိုတဲ့ဟာကိုသူ automatic ရွှေ့ပြီးသားဖြစ်သွားတယ်ပေါ့ okay ဒါပေမဲ့ပြဿနာတစ်ခုရှိတယ်ကျွန်တော် space နှိပ်လိုက်တဲ့အချိန်မှာနောက်က inventory ကတော့ပျောက်သွားတယ်ဒါပေမဲ့ထည့်ထားတဲ့ apple ကပျောက်မသွားဘူးဖြစ်နေတယ်ပေါ့နော်အဲ့အတွက်လည်းဘာမှစိတ်ပူစရာမရှိဘူးဘာဖြစ်လို့လဲဆိုတော့အခါကျကျွန်တော်တို့ခုနကဒီ inventory open မှာကျွန်တော်ရှိခဲ့ပြီးသားရှိတယ်အဲ့ဒီမှာ deep block လေးရှိတယ်ဒါလေးကို apple လေးကိုထည့်လိုက်ဒါပေမဲ့ဒါတော့ green flag နှိပ်လို့ရှိရင်တော့ခါရဲသူပျောက်ထားမှာတော့မဟုတ်ဘယ်ချိန်မှာပျောက်မှာလဲဆိုတော့အခါကျတော့
ကျွန်တော်ဒီ event နဲ့ရပါเนาะသူ့ကိုကျွန်တော်ကဒီ xy ချိန်ပြချိန်မှာတော့သူ့ကိုပါပေးလိုက်မယ်ဆိုတော့ကြတော့ app apple ဆိုပြီးတော့ပေးလိုက်အဲ့တော့ apple ဆိုတဲ့ message လေးကိုလက်ခံရပြီးရရှိပြီးရဲ့ချိန်ကျရင်သူပျောက်သွားလိမ့်မယ်ဟုတ်ပြီเนาะနှိပ်လိုက်တယ်ဝင်လာတယ် okay အခု loss โอเคဆိုပြသွားပြီ